မင်္ဂလာပါမြန်မာ data science မှာကျူစုပါတယ်ပြီးခဲ့တဲ့သင်ခန်းစာမှာကျွန်တော် regression analysis ပါလဲဆိုတာ intro အနေနဲ့တင်ဆက်ခဲ့ပါတယ်အဲ့ဒီလိုတင်ဆက်တဲ့နေရာမှာ regression types တွေအမျိုးမျိုးရှိတဲ့အထက်ကကျွန်တော်တို့ data analysis နဲ့မရင်းနှီးဘူးတဲ့တွေအတွက်အခြေခံကနေစတင်လေ့လာနိုင်အောင် simple linear regression ပါလဲဆိုတာကိုတင်ချာပုံသေးနည်းနဲ့တကွာတင်ဆက်ခဲ့ပါတယ်ဒီနေ့သင်ခန်းစာမှာတော့ simple linear regression ကိုထဲထဲဝင်လေ့လာပြီးတော့နောက်လာမယ့် practical section အတွက်လက်တွေ့ကုတ်တွေခြာရေးနိုင်အောင်ကျွန်တော်တို့တင်ပြမှာဖြစ်ပါတယ်ပထမဦးစွာကျွန်တော်ဒီနေ့လေ့လာမယ့်အကြောင်းအရာရဲ့ objective အချက်ကိုလေ့လာပါမယ်เนาะဒီနေ့ကျွန်တော်တို့ရဲ့ခေါင်းစဉ်သင်ခန်းစာဖြစ်တဲ့ simple linear regression เนาะအတူတူအဖြစ် SLR analysis เนาะဒီလိုမျိုး simple linear regression analysis ပြုလုပ်တော့မယ်ဆိုရင်လိုအပ်တဲ့အကြောင်းအရာတွေကို in depth လို့ခေါ်တယ်เนาะထဲထဲဝင်ဝင်နားလည်အောင်ကျွန်တော်ရည်ရွယ်ပါတယ်အဲ့ဒီနောက်မှာတော့ကျွန်တော်တို့ library state functions တွေအကြောင်းကိုလေ့လာပါမယ်เนาะဘယ် library state လဲဘယ်လို function တွေကိုလေ့လာမှာလဲဆိုရင်ကျွန်တော်တို့ machine learning model တခုဖြစ်တဲ့ဒီ linear regression model တိစောက်တဲ့နေရာမှာကျွန်တော်တို့အသုံးပြုရမယ် library state functions တွေအကြောင်းကိုလေ့လာမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဒီသင်ခန်းစာပြီးရင်နောက်လာမယ့်သင်ခန်းစာဒီ practical section ဖြစ်ပါတယ်ကျွန်တော်တို့ machine learning model တခုเนาะအထူးသဖြင့်ဒီ SLRmachine learning model တခုကိုကျွန်တော်တို့တိစောက်ပါမယ်အဲ့လိုတိစောက်ဖို့အတွက်လိုအပ်တဲ့ library စီ functions တွေအကြောင်းကိုဒီနေ့ဥစွာတင်ပြမှာဖြစ်ပါတယ်နောက်ဆုံးမှာတော့ကျွန်တော်တို့ဒီ SLR เนาะ simple linear regression analysis ပြုလုပ်တော့မယ်ဆိုရင်မစတင်ပြီးဘယ်လိုအကြောင်းအရာတွေကိုကျွန်တော်တို့သိရှိထားသင့်လဲเนาะဒါမျိုးရှေ့ဆက်မဆောင်ရွက်မီဘာတွေသိရှိထားသင့်လဲ important เนาะကျွန်တော်တို့အထူးသတိပြုရမယ့်အချက်တွေလို့ဆိုရမှာပေါ့เนาะအဲ့ဒီအချက်တွေဘာတွေလဲဆိုတာကိုကျွန်တော်တင်ပြမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ data set ရှိရဲ့အဲ့ဒီ data set ပေါ်မှာ analysis လုပ်မယ် machine learning model စောင့်တော့မယ်ဆိုရင်ဒီ data set ရဲ့သဘောတဘာဝကိုသိရှိဖို့လိုတယ်လို့ကိုယ့်ရဲ့ model ရဲ့သဘောတဘာဝကိုလည်းကျွန်တော်တို့သိရှိဖို့လိုပါတယ်။အဲ့နှစ်ခုမကိုက်ဘူးဆိုရင်မယောင်ရစီလူးတယ်လို့မျိုးထိအောင်ရှိမှာမဟုတ်ပါဘူး။နော်ဒီသဘောတဘာဝကိုနားလည်အောင်ဒီနေ့ကျွန်တော်သင်ခန်းစာအစုံမှာဘယ်အချက်တွေကိုကျွန်တော်တို့သိရှိထားသင့်လဲနော် before we proceed ကျွန်တော်ရှေ့ဆက်မတူခင်ဘယ်အချက်တွေသိရှိထားသင့်လဲဆိုတာကိုတင်ပြပါမယ်။ဆိုတော့ဒီ slide ကပြီးခဲ့တဲ့သင်ခန်းစာ slide ပါเนาะ simple linear regression ဆိုတာ statistical technique ဖြစ်ပါတယ်ဘာလို့လုပ်ဖို့လဲဆိုတော့ two variables เนาะ more than two variables မဟုတ်ဘူးเนาะဒါအရေးကြီးပါတယ် variables နှစ်ခုပဲရှိရပါမယ်เนาะ simple linear regression သုံးမယ်ဆိုရင်ကျွန်တော်တို့စိတ်ဝင်စားမှုဒီ variables နှစ်ခုပေါ်မှာပဲအခြေခံမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့သူဒီ x y ဆိုတဲ့တန်ဖိုးနှစ်ခုကလည်းဖြစ်ပါတယ်เนาะအဲ့ဒီထဲမှာမှကျွန်တော်တို့ဘာထုတ်ပေးလဲဆိုတော့ linear equation ထုတ်ပေးတယ်အဲ့ဒီ linear equation ဒီကျွန်တော်တို့ best fit line ပေါ်မှာမူတည်ပြီးတော့သူထုတ်ပေးမယ် linear equation ဖြစ်တယ်အဲ့ဒီ linear equation ရပြီဆိုရင်ကိုမသိသေးတဲ့ x တန်ဖိုးတွေအတွက်ဖြစ်နိုင်မယ် y တန်ဖိုးကိုကျွန်တော်တို့ခန့်မှန်းလို့ရတယ်เนาะဒါ x future ဒါဒီ y future เนาะဘာကိုအသုံးပြုပြီလဲဆိုရင် linear equation ကိုအသုံးပြုပြီးတော့တယ်เนาะဆိုတော့ linear ဆိုတာ lines ကိုခေါ်ခြင်းဖြစ်တယ် simple linear regression အသုံးပြုဖို့အတွက်ကျွန်တော် relation တွေကိုသိခြင်း scatter plot အရင်သုံးပြီးတော့ကျွန်တော်တို့ကြည့်လို့ရတယ်ဒီ data တစ်ခုဒီ x နဲ့ y ဒီဘယ်လိုပုံစံမျိုးဆက်နွယ်လဲ correlate ဖြစ်လဲဆိုတာကိုကျွန်တော်တို့အရင် scatter plot သုံးပြီးတော့ relationship ကိုကြိုတင်ကြည့်ရှုလေးရှိပါတယ်ဆိုတော့ဘာကြောင့်ကြိုတင်ကြည့်ရှုရလဲဆိုတော့အကယ်၍ data ဒီเนาะတစ်ခုနဲ့တစ်ခုဆက်နွယ်မှုရှိရင်ကျွန်တော် line ဘယ်လိုသွားဆွဲမလဲเนาะအဲ့တော့ကျွန်တော်တို့ line formula ကျွန်တော် linear equation ရလဲထိအောင်ရှိမှာမဟုတ်ဘူးเนาะအဲ့ဒီအတွက်ကျွန်တော်တို့ relationship ကိုအရင်ကြည့်ရပါတယ်ကောင်းပါပြီဒီ slide ကလည်းအခုချိန်ထိဒါပြီးခဲ့တဲ့သင်ခန်းစာမှာကျွန်တော်လေ့လာပြီးဖြစ်ပါတယ် line formula ကို statistics ကเนาะဒီ algebra ကနေယူသုံးထားတာဖြစ်ပါတယ် y hat equal to b0 plus b1 x bar ဒီကောင်ဒီ slope algebra မှာဆိုရင်ဒီကောင်ဒီ m နဲ့အတူတူပဲဖြစ်ပါတယ်เนาะ slope တကဒီကောင်ဒီ y intercept ဒီကောင်ဒီ y intercept ဆိုတော့သင်ချ formula အရကျွန်တော်တို့ကြည့်မယ်ဆိုရင် x ဒီကျွန်တော်တို့တည်ပြီးသားတန်ဖိုးဖြစ်ပါတယ် y ဒီကျွန်တော်တို့စိတ်ဝင်စားတဲ့တန်ဖိုးဖြစ်ပါတယ်เนาะb0 နဲ့ b1 ကိုသာကျွန်တော်တို့သိမယ်ဆိုရင်တနည်းအားဖြင့် slope နဲ့ y intercept တန်ဖိုးကိုသာကျွန်တော်တို့သိမယ်ဆိုရင် y ကိုခန့်မှန်းရတာလွယ်ပါတယ်เนาะတန်ဖိုး၃ခုအစားအသွင်းပြီးကျွန်တော်တို့ y ကိုခန့်မှန်းလို့ရပါတယ်ဆိုတော့ b0 နဲ့ b1 ကိုဘယ်လိုတွက်ထုတ်မလဲဆိုတော့ b0 နဲ့ b1 ကိုကျွန်တော်အောက်မှာပြီးထားတဲ့เนาะပုံသေးနည်းအတိုင်းတွက်ထုတ်လို့ရပါတယ်เนาะဒါဟာသင်္ချာပုံသေးနည်းဖြစ်ပါတယ် b0 တွက်ထုတ်တဲ့formula နဲ့ b1 တွက်ထုတ်တဲ့ formula ဖြစ်ပါတယ်เนาะဆိုတော့အကယ်၍ဒီမှာ b1 တန်ဖိုးရပြီဆိုရင်ဒီရရှိတဲ့ b1 တန်ဖိုးကိုကျွန်တော်တို့ဒီမှာအစားထိုးပြီးတော့ b0 ကိုပြန်တွက်ထုတ်ပါမှာဖြစ်ပါတယ်
เนาะ y intercept ကိုပြန်တွက်ထုတ်လို့ရပါတယ်ဒါဒီ slope ပါဒါဒီ y intercept ပါအခုကျွန်တော်တို့ဒီ b0 နဲ့ b1 တွက်ထုတ်တဲ့သင်္ချာ formula ကိုကြည့်မယ်ဆိုရင်ကျွန်တော်တို့အတွက်အစိတ်ဝင်စားစရာအကင်ကနသုံးခုပဲပေါင်းရပါတယ်အဲ့ဒါပါလဲဆိုတော့ a စကယ် y ရဲ့ n ရဲ့ဖြစ်ပါတယ်เนาะ a စကယ် y ရဲ့ n ရဲ့ဖြစ်ပါတယ်ဆိုတော့ဒီသုံးလုံးကလည်းကျွန်တော်တို့သိပြီးသားဖြစ်ပါတယ်เนาะကျွန်တော်တို့ data set မှာ x တန်မှုတွေ y တန်မှုတွေနောက်ပြီးတော့ n ဆိုတာဒီ total number of record ဖြစ်ပါတယ်เนาะ n record ဘယ်နှခုရှိလဲဆိုတာလည်းကျွန်တော်တို့သိပါတယ်ဆိုတော့ဒါကျွန်တော်တို့သိပြီးသား data set ကတန်မှုတွေကျွန်တော်တို့အစားထုတ်ပြီးတွက်ထုတ်မယ်ဆိုရင်b0 နဲ့ b1 เนาะဒီနေ့အဖြစ် b0 နဲ့ b1 တန်ဖို့ကိုကျွန်တော်တို့ရရှိမှာဖြစ်ပါတယ်ဒီကောင်ဒီ a square ဖြစ်ပါတယ်เนาะဒါ x2 ဟော a square ဖြစ်ပါတယ်ဒါလည်း square ဖြစ်ပါတယ်เนาะဆိုတော့ဒီ formula တွေကိုကျွန်တော်တို့အစားထိုးပြီးတော့ကိုယ်တိုင်းခြာတွက်နေမှာဆိုရင်ဆိုကြပါစို့ကျွန်တော် data set ဒီ record ပေါင်းတသိန်းရှိတယ်ဆိုရင်ကျွန်တော်တို့အတော်လေးအချိန်ကြာမြင့်မှာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့ဘာသုံးမလဲဆိုရင်scientific computing library ကိုအသုံးပြုပြီးကျွန်တော်တို့အတွက်ထုတ်မှာဖြစ်ပါတယ်ဒါဟာ python သုံးတဲ့လူဆိုရင် python ရဲ့ scientific computing library ကိုသုံးပြီးကျွန်တော်တို့ဒီတန်ဖိုးတွေကိုအလွယ်တကူရှာဖွေလို့ရပါတယ်သင်ခန်းစာရှိလျားမှာဖြစ်တဲ့အတွက်ကျန်ရှိတဲ့အပိုင်းကိုနောက်လာမယ့်အချိန်မှာတင်ဆက်ပါမယ်လူတိုင်းလွယ်တကူလေ့လာနိုင်တဲ့အခမဲ့သင်ခန်းစာတွေတင်ဆက်နိုင်ဖို့အတွက်မိတ်ဆွေတို့ရဲ့အားပေးမှုအထူးလိုအပ်ပါတယ်ဒီအတွက်စိတ်ဝင်စားတဲ့မိတ်ဆွေတွေအတွက်မျှဝေပေးမှုနဲ့ကျွန်တော်တို့မြန်မာဒီဇိုင်းစ် YouTube channel ကို subscribe လုပ်ပေးဖို့တောင်းဆိုလိုပါတယ်ကြည့်ရှုလိုအားလုံးကိုကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်အားလုံးရှင်လန်းချမ်းမြေကြပါစေ